ဒီဝဆိုင်ရာလုပ်ငန်းတွေအတွက်ကုမ္ပဏီတစ်စိတ်မူပိုင်ခွင့်မပုံတင်နိုင်ဖို့2020ခုနှစ်အတွက်မှာကောင်ထယ်ပေါ်သွားမယ်လို့ပြည်ညိုင်းဝန်ကြီးဌာနလက်အောက်မှာရှိတဲ့မူပိုင်ခွင့်ဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဒေါ်မိုးမိုးတွေကပြောပါတယ်။ မြန်မာနိုင်ငံအနေနဲ့ကမ္ဘာညာနာပစ္စည်းဆိုင်ရာအဖွဲ့WIBO မှ2019ခုနှစ်ကဝင်ရောက်ခဲ့တာကြောင့်အခုလိုမိုဘိုင်းကွင်းဥပဒေတွေကိုလိုက်နာဆောင်ရွက်ရခြင်းဖြစ်တယ်လို့ဒေါက်တာဒေါ်မိုးမိုးတွေကဆိုပါတယ်။အခုမြန်မာနိုင်ငံရဲ့စီးကွက်ထဲမှာ ကိုမန်တစိမ်ဘဝနဲ့ပတ်သက်ပြီးတော့ညင်းပေါင်းမှုတွေပေါ်ပေါက်လာတဲ့ဆိုတော့ဥစွာအသုံးပြုရတဲ့ပြည်ပုံရရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုမန်တစိမ်ဘဝကိုပြည်ရကြတော့ဖတ်စတူပိုင်းစနစ်တမ်လို့ခေါ်ပါတယ်။ဖတ်စတူပိုင်းစနစ်တမ်ကတော့ဒီကိုမန်တစိမ်ဘဝကိုပြည်ရတဲ့တော့ဥစွာမှာပုံတင်နိုင်နေဆိုရင်တော့သူတို့အနောက်မှာဆိုလို့ရှိရင်တော့ဥစွာပြည်ရရှိကောင်မှာဖြစ်ပ
ဒီနေ့ကျွန်တော်တို့ကိုပြသမှာဖြစ်ပါတယ်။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 ဒီနေ့ကျွန်တော်တို့ကိုပြ
ဒီထွေမှုမူပိုင်권ဥပဒေအရသက်ထောင်33ခုနှစ်အထိမူပိုင်권တင်မူကိုဖြည့်လျှော့ပေးထားပါတယ်အဓိကကတော့မူပိုင်권အဲဒါတော့ပမာဏကမှာဥယျာစာမှာတော့ကျွန်တော်ရှိတော့ဘရန်နဲ့ဘရန်ဒီစာရေးစာမှာဒီဘရန်မူပိုင်권ကတော့လက်ရှိမှာတော့ဥတည်ပြီးတတည်းရေလို့မရှိသေးဘူးဥမစာကြံထားတာပါလေအဲ့ဟာနဲ့ဆိုပြီးတော့သူကြီးအရှင်ကိုရှိလာမယ်နိုင်ငံအစိမ့်ဒီမူပိုင်권ဥပဒေရေးချတာလည်းခါမှာ စီကွတ်မှာကိုဘရန်ဒီဆောက်တဲ့ကမ္ဘာဘရန်ဒီဆောက်သူတွေကနေပြီးတော့မိမိဒီဆောက်လာတဲ့ဘရန်ကိုကာကွယ်ရေးပုံပုံရရှိလာပါဖြစ်ဒီမိမိဒီဆောက်လာတဲ့ဘရန်ကိုတခြားဒီဝန်တွေကိုထုတ်ပံမှုလို့လည်းကာကွယ်ရေးရနိုင်တဲ့အတွက်ဒါစီကွတ်ရေးလုပ်ငန်းတွေမှာလည်းအများကြီးထူရှိပါတယ်လက်ရှိပြည်ထောင်စုလွှတ်တော်ကနှစ်ထောင်19ခုနှစ်အတွင်းမှာစစ်မှုဒီဇိုင်းမူပိုင်권ဥပဒေကုန်မှတ်တို
ပြန်ကြရေးဝင်ကြီးဌာနကထုတ်ပြန်ထားပါတယ်စီးလုံငန်းဈေးကွက်အတွင်းမှာမြတ်တာတဲ့ရှင်ပြိုင်မှုစနစ်ကိုကောင်ထဲပေါ်နိုင်ရင်းနဲ့စားသုံးသူတွေအတွက်အတူပါကင်းပြီးတော့ဘီအန်ရဲ့ကင်းရှင်းမှုအတွက်ကုန်မတ်တဆိတ်မူပိုင်ခွင့်အမြန်ဆုံးကောင်ထဲပေါ်နိုင်မှုကိုလည်းစီးဝါဆိုင်ရာလုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်ကျွန်မကတော့ဆုမြတ်မိစောပါ